မင်္ဂလာပါခင်ဗျာ Victory Ground အင်္ဂလိပ်စာပညာတနာသင်တန်းမှာအားလုံးကိုကြိုဆိုပါရစေ။အင်္ဂလိပ်စာသင်ခန်းစာများကို Victory Ground အင်္ဂလိပ်စာပညာတနာသင်တန်းမှာလာရောက်၍အခမဲ့လေ့လာနိုင်ပါတယ်။ဆရာတို့ time ဆိုတဲ့ဒီစကားလုံးလေးကိုအင်္ဂလိပ်စာရေးဖတ်ပြီးတော့မှအထောက်အကူဖြစ်စေဖို့ရန်အတွက်လေ့လာမှတ်သားကြည့်ကြရအောင်။ time ဆိုတဲ့ဒီစကားလုံးလေးမှာလည်းပဲအဓိပ္ပာယ်အမျိုးမျိုးရှိပါတယ်။အားလုံးသိကြတဲ့အဓိပ္ပာယ်ကတော့ time ဆိုတာအချိန်ဖြစ်ပါတယ်။နောက်အဓိပ္ပာယ်ကတော့ time ဆိုတာအချိန်ကိုလည်းပဲ time လို့ခေါ်ပါတယ်။နောက်ဆရာတို့ခေတ်တို့ကာလတို့ကိုလည်းပဲ time လို့သုံးတာရှိပါတယ်။ရောသူ့ရဲ့ပထမဆုံးအဓိပ္ပာယ်ဖြစ်တဲ့အချိန်ဆိုတဲ့အဓိပ္ပာယ်လေးနဲ့သုံးကြည့်ရအောင်နမူနာစမ်းတမ်းလေးတွေကြည့်ကြမယ်။ Don't waste the time အချိန်မဖြုံးနဲ့အဲ့တော့ waste the time ဆိုတာကတော့အချိန်ဖြုံးသည်ပေါ့နော်ဒီမှာတော့ don't waste the time အချိန်မဖြုံးနဲ့ spend your time wisely မင်းရဲ့အချိန်ကိုအကျိုးရှိရှိအသုံးချပါ spend your time မင်းရဲ့အချိန်ကိုအသုံးချပါဘယ်လိုအသုံးချခိုင်းတာလဲwisely ဒီမှာအဓိပ္ပာယ်ပြန်ထားတာက wisely အကျိုးရှိရှိနောက်နမူနာစာကြောင်းလေးတွေကြည့်ကြရအောင် time is money ဒီစာကြောင်းလေးကတော့ဆရာတို့ proverb ဆိုရိုးစကားလေးဖြစ်ပါတယ်အင်္ဂလိပ်ဆိုရိုးစကားလေးက time is money လို့ရှိပါတယ်သူတိုင်းဘာသာပြန်ရင်တော့အချိန်ကငွေဖြစ်တဲ့ဆိုလိုချင်တာကတော့အချိန်ဆိုတာတန်ဖိုးရှိတယ် time is money နောက်တစ်ခုကလည်းပဲproverb ဆိုရိုးစကားလေးပဲဖြစ်ပါတယ် time and tide wait for no man time ဆိုတာကတော့အချိန်ဖြစ်ပါတယ် tide ဆိုတာကတော့ဒီအချိန်နဲ့ဒီကတဲ့ wait for no man လူကိုမဆောင်ဘူး time and tide wait for no manဒီစာကြောင်းလေးတွေမှာ time ဆိုတဲ့စကားလုံးလေးကိုထည့်ပြီးတော့သုံးထားတာဖြစ်ပါတယ်။နောက်နမူနာစာကြောင်းလေးတွေဆက်ပြီးတော့ကြည့်ရအောင် time is up အချိန်ပြည့်သွားပြီအချိန်စေ့သွားပြီအဲ့တော့အချိန်ပြည့်ပြီအချိန်စေ့ပြီဆိုရင် time is up လို့သုံးပါတယ် time is over အချိန်ကျော်သွားပြီအချိန်လွန်သွားပြီ time is over အဲ့တော့ဒီစာကြောင်းလေးတွေမှာ time ဆိုတဲ့စကားလုံးလေးကိုသုံးထားတာဖြစ်ပါတယ် I have been to Thailand 3 times ငါထိုင်းကို3ခေါက်ရောက်ဖူးတယ်3ခေါက်3 times 3ခေါက်အဲ့တော့3ခေါက်သို့မဟုတ်3ခါအဲ့လို3ချိန်အဲ့လိုအဓိပ္ပာယ်တွေရရှိပါတယ် Pay homage to the Buddha 3 times Pay homage to ရဲ့အဓိပ္ပာယ်ကတော့ရှိခိုးဥချတာ Pay homage to the Buddha ဖယားကိုဥချရှိခိုးပါတဲ့3 times 3ချိန်ဒီမှာတော့ time ဆိုတာကအချိန်မဟုတ်ပါဘူးအချိန်အခါသို့မဟုတ်အခေါက်အဲ့လိုအဓိပ္ပာယ်နဲ့သုံးထားတာဖြစ်ပါတယ် Now time ဆိုတဲ့အဓိပ္ပာယ်ကတော့ခေတ်ကာလသို့မဟုတ်လက်ထက်အဲ့လိုအခါမျိုးတွေလည်းပဲအဲ့လိုအဓိပ္ပာယ်တွေနဲ့လည်းပဲသုံးတာရှိပါတယ်နမူနာစာကြောင်းလေးကိုကြည့်ရအောင် In the time of military regime we have no right to speak freely အဓိပ္ပာယ်ကစစ်ဆိုးရခေတ်ကငါတို့မှာလွတ်လပ်စွာပြောဆိုခွင့်မရှိဘူး In the time of in the time of ဆိုတာကတော့ခေတ်ကသို့မဟုတ်ကာလကသို့မဟုတ်လက်ထက်ကဘယ်ခေတ်ကာလဘယ်လက်ထက်ကလဲ military regime စစ်ဆိုးရခေတ်ကသို့မဟုတ်စစ်ဆိုးရကာလကသို့မဟုတ်စစ်ဆိုးရလက်ထက်ကအဲ့လိုအဓိပ္ပာယ်ရှိပါတယ်ဒီမှာတော့ in time of ခေတ်ကာလကသို့မဟုတ်လက်ထက်ကဆိုတဲ့အသုံးလေးဖြစ်ပါတယ်နောက်အသုံးကတော့
have no time ဆိုတဲ့အသုံးလေးဖြစ်ပါတယ်ရှေ့မှာတော့ subject ထည့်ပြီးတော့ရေးရပါမယ်နောက်မှာ2 plus but 1လိုက်လို့ရပါတယ် subject plus have no time to plus but 1သူ့ရဲ့အဓိပ္ပာယ်ကတော့တခုခုလုပ်တဲ့အခါမှာဒါကိုလုပ်ဖို့အချိန်မရှိဘူးဒါကိုလုပ်ဖို့အချိန်မပေးနိုင်ဘူးအဲ့လိုပြောချင်တဲ့အခါမှာရေးချင်တဲ့အခါမှာသုံးရမယ့် pattern လေးဖြစ်ပါတယ် pattern လေးက subject plus have no time to plus but 1ဖြစ်ပါတယ်နမူနာစာကြောင်းလေးတွေနဲ့မှတ်သားကြည့်ကြရအောင် I have no time to attend this class attend တက်ဖို့ငါမှာအချိန်မရှိဘူး have no time to အချိန်မရှိဘူး I have no time to play game game ဆော့ဖို့ငါမှာအချိန်မရှိဘူး have no time to အချိန်မရှိဘူး I have no time to practice meditation တရားအထုတ်ဖို့ငါမှာအချိန်မရှိဘူး have no time to အချိန်မရှိဘူးသို့မဟုတ်အချိန်မပေးနိုင်ဘူးဒီတော့အချိန်မရှိဘူးဒါလို့ဖို့အချိန်မပေးနိုင်ဘူးလို့အဲ့လိုပြောခြင်းတဲ့အခါရေးခြင်းတဲ့အခါမှာသုံးရမယ့် pattern လေးက subject plus have no time to plus but 1ဖြစ်ပါတယ်ဒီအသုံးလေးတွေကိုအင်္ဂလိပ်စာရေးဖတ်ပြောမှာထည့်ပြီးတော့သုံးကြည့်ပါရေးကြည့်ပါပြောကြည့်ပါနောက်အသုံးလေးကတော့ time is ripe to plus but 1လိုက်ပါတယ် time is ripe ripe ရဲ့အဓိပ္ပာယ်ကတော့တည်တည်တွေပါတယ်မှဲ့တယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးတာပါဒီမှာတော့ time is ripe အချိန်ကမှဲ့တယ်ဆိုတော့အဓိပ္ပာယ်ကအချိန်တန်ပြီအချိန်ရောက်ပြီအချိန်ကြပြီတခုခုလုပ်ဖို့ရန်အတွက်အချိန်တန်ပြီအချိန်ကြပြီအချိန်ရောက်ပြီလို့ပြောခြင်းတဲ့အခါမှာရေးခြင်းတဲ့အခါမှာသုံးရမယ့် pattern လေးဖြစ်ပါတယ် pattern လေးက time is ripe to plus but 1ဖြစ်ပါတယ်နမူနာစာကြောင်းလေးတွေနဲ့မှတ်သားကြည့်ကြရအောင် time is ripe to show your ability မင်းရဲ့စွမ်းရည်ကိုထုတ်ဖော်ပြသဖို့အချိန်တန်ပြီ time is ripe to အချိန်တန်ပြီနောက်တစ်ကြောင်းကြည့်ပါ time is ripe for you to get married time is ripe အဲ့မှာ time is ripe to ရဲ့ဂျာမာ for you ဆိုတဲ့စကားလုံးလေးတစ်ခုကိုစကားစုလေးတစ်ခုကိုထည့်ထားပါတယ်မင်းအတွက်တဲ့ time is ripe for you to get married အိမ်အောင်ပြုဖို့အချိန်တန်ပြီအဲ့တော့တစ်ခုခုလုပ်ဖို့အချိန်တန်ပြီအချိန်ရောက်ပြီသို့မဟုတ်အချိန်ကြပြီလို့ပြောချင်တဲ့အခါရေးချင်တဲ့အခါမှာသုံးရမယ့် pattern လေးက time is ripe to plus but 1လေးဖြစ်ပါတယ်ခုနကတော့အထူးအသုံးလေးဖြစ်ပါတယ်အခုတော့ရိုးရိုးအသုံးလေးကတော့ it is time to plus but 1ဖြစ်ပါတယ်ဒါကတော့အသုံးများတဲ့ရိုးရိုးအသုံးလေးပါ it is time to plus but 1ရဲ့အဓိပ္ပာယ်ကလည်းပဲအတူတူပါပဲအချိန်တန်ပြီအချိန်ရောက်ပြီအချိန်ကြပြီနမူနာစာကြောင်းလေးကတော့ဒီနမူနာစာကြောင်းလေးနဲ့ပဲမှတ်သားကြည့်ကြရအောင် it is time to show your ability မင်းရဲ့စွမ်းရည်ကိုထုတ်ဖော်ပြသဖို့အချိန်တန်ပြီ it is time to အချိန်တန်ပြီ it is time for you to get married မင်းအတွက်အိမ်အောင်ပြုဖို့အချိန်တန်ပြီ it is time for you to အချိန်တန်ပြီနောက်အသုံးကတော့ time ရဲ့နောက်မှာ2 plus but 1မလိုက်ပါဘူး 4 plus noun လိုက်လို့ရပါတယ်အဲ့ဒါဆိုရင်အဓိပ္ပာယ်ကတော့အချိန်တန်ပြီအချိန်ကြပြီအချိန်ရောက်ပြီဆိုတဲ့အဓိပ္ပာယ်ပါပဲသူ့ကိုလည်းပဲနမူနာစာကြောင်းလေးနဲ့မှတ်သားကြည့်ကြရအောင် time for bed အချိန်ရောက်ပြီ time for change ပြောင်းလဲချိန်တန်ပြီ time for lunch နေ့လယ်စာစားချိန်ရောက်ပြီ time for study စာကြည့်ရမယ်အချိန်ရောက်ပြီအဲ့တော့တခုခုလောက်ရမယ်အချိန်ရောက်ပြီအချိန်ကြပြီအချိန်တန်ပြီဆိုရင်သုံးရမယ် pattern လေးက time for plus noun အသုံးလေးဖြစ်ပါတယ်ဒီအသုံးလေးတွေကိုအင်္ဂလိပ်စာရေးတဲ့အခါမှာပဲဖြစ်စေပြောတဲ့အခါမှာပဲဖြစ်စေထည့်ပြီးတော့သုံးကြည့်ပါထည့်ပြီးတော့ကြိုးစား၍ပြောကြည့်ပါနောက်အသုံးတွေကတော့ high time ရဲ့
prime time ရဲ့ right time ရဲ့ဆိုတဲ့အသုံးလေးတွေဖြစ်ပါတယ်သူ့ရဲ့ရှေ့မှာတော့ it is ဆိုတဲ့ subject နဲ့ verb ရှိမယ်သူ့ရဲ့နောက်မှာတော့ to plus verb 1လိုက်ပါတယ် it is high time to plus verb 1 it is prime time to plus verb 1 it is right time to plus verb 1သူ့ရဲ့အဓိပ္ပာယ်ကတော့အကောင်းဆုံးအချိန်ပဲသို့မဟုတ်အချိန်ကောင်းပဲတခုခုလောက်ရမယ်အကောင်းဆုံးအချိန်ပဲတခုခုလောက်ရမယ်အချိန်ကောင်းပဲလို့ပြောချင်တဲ့အခါမှာဒီ pattern လေး၃ခုကိုသုံးလို့ရပါတယ်နမူနာစာကြောင်းလေးတွေကြည့်ကြရအောင် It is high time to study English အင်္ဂလိပ်စာလေ့လာဖို့အချိန်ကောင်းပဲ It is high time to run business စီးပွားရေးလုပ်ဖို့အချိန်ကောင်းပဲ It is high time to practice meditation တရားအားထုတ်ဖို့အချိန်ကောင်းပဲအဲ့တော့ဒီမှာတော့အချိန်ကောင်းပဲကို it is high time လို့သုံးထားပါတယ် it is high time လို့မသုံးချင်လည်းပဲ it is prime time လို့သုံးလို့ရတယ်နောက်တစ်မျိုး it is right time to plus verb 1ကိုလည်းပဲသုံးလို့ရပါတယ်အဲ့တော့အချိန်ကောင်းမဲလို့ပြောချင်တဲ့အခါမှာရေးချင်တဲ့အခါမှာ it is high time to plus verb 1 it is prime time to plus verb 1 နဲ့ it is right time to plus verb 1လေးတွေကိုသုံးပြီးတော့ပြောကြည့်ပါရေးကြည့်ပါနောက်အသုံးလေးကတော့ idiom အသုံးလေးတွေဖြစ်ပါတယ် all the time ဆိုတဲ့ idiom အသုံးလေးပါ all the time ဆိုတဲ့ဒီ idiom အသုံးလေးရဲ့မြန်မာလိုအဓိပ္ပာယ်ကတော့အမြဲတမ်းတစ်ချိန်လုံးအဲ့လိုအဓိပ္ပာယ်ရရှိပါတယ်နမူနာစာကြောင်းလေးနဲ့မှတ်သားကြည့်ကြရအောင် He complains all the time သူကတဲ့ he complains သူကညှဉ်းညူနေတယ်တဲ့ဘယ်ချိန်မှညှဉ်းညူတာလဲ all the time အမြဲတမ်း all the time အမြဲတမ်းညှဉ်းညူတယ်တဲ့နောက်တစ်ကြောင်းကြည့်ရအောင် I miss you all the time I miss you ငါမင်းကိုတတိယနေတယ်သို့မဟုတ်ငါမင်းကိုလွမ်းနေတယ်ဘယ်ချိန်မှတတိယတာလဲဘယ်ချိန်မှလွမ်းတာလဲ all the time အမြဲတမ်းအဲ့တော့ဒီမှာ all the time ဆိုတဲ့ idiom အသုံးလေးကိုစာကြောင်းထဲမှာထည့်ပြီးတော့သုံးထားတာဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့အမြဲတမ်းသို့မဟုတ်တစ်ချိန်လုံးအဲ့လိုအဓိပ္ပာယ်ရရှိပါတယ်အဲ့တော့ all the time လို့မသုံးချင်ရိုးရိုးလေးကတော့ always လို့သုံးလို့ရပါတယ်နောက်အတွဲသုံးလေးကလည်းပဲ idiom အတွဲသုံးလေးဖြစ်ပါတယ် at any time ဆိုတဲ့ idiom အတွဲသုံးလေးဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့အချိန်မရွေးအဲ့တော့အချိန်မရွေးလို့ပြောချင်ရင်ရေးချင်ရင် at any time ဆိုတဲ့ idiom သုံးလေးကိုသုံးကြည့်ရမယ်နမူနာစာကြောင်းလေးကြည့်ကြရအောင် I am ready to help you at any time I am ready to help you တဲ့ငါမင်းကိုကူညီဖို့အသင့်ပါပဲတဲ့ဘယ်အချိန်မှလဲ at any time အချိန်မရွေးအချိန်မရွေး at any time နောက်တစ်ကြောင်းကြည့်အောင် You can visit me at any time မင်းငါစီကိုတဲ့ You can visit me မင်းငါစီကိုလာလည်နိုင်ပါတယ်ဘယ်ချိန်လဲ at any time အချိန်မရွေးအဲ့တော့အချိန်မရွေးလို့ပြောချင်တဲ့အခါမှာသုံးရမယ့် idiom လေးက at any time ဆိုတဲ့အတွဲသုံးလေးဖြစ်ပါတယ်နောက် idiom အသုံးလေးကတော့ at one time or another ဆိုတဲ့ idiom အသုံးလေးဖြစ်ပါတယ်အတွဲသုံးလေးဖြစ်ပါတယ်ဒီ idiom အတွဲသုံးလေးရဲ့အဓိပ္ပာယ်ကတော့တစ်ချိန်မဟုတ်တစ်ချိန်သို့မဟုတ်တစ်ချိန်ချိန်မှာအဲ့လိုအခါမျိုးမှာသုံးလို့ရတဲ့အသုံးလေးဖြစ်ပါတယ် at one time or another He will come back to you at one time or another တစ်ချိန်မဟုတ်တစ်ချိန်မှာသူမင်းစီကိုပြန်လာမှာပါ He will come back to you သူမင်းစီကိုပြန်လာမှာပါဘယ်အချိန်လဲ at one time or another တစ်ချိန်မဟုတ်တစ်ချိန်မှာနောက်တစ်ကြောင်းကြည့်အောင် You will succeed at one time or another You will succeed မင်းအောင်မြင်မှာပါဘယ်ချိန်လဲ at one time or another တစ်ချိန်ချိန်မှာအဲ့တော့ဒီစာကြောင်းလေးတွေမှာ at one time or another ဆိုတဲ့ idiom စကားစုလေးကိုထ
ထည့်ပြီးတော့သုံးထားတာဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့တစ်ချိန်မဟုတ်တစ်ချိန်သို့မဟုတ်တစ်ချိန်ချိန်မှာအဲ့လိုအဓိပ္ပာယ်ရရှိပါတယ်နောက် idiom အသုံးလေးကတော့ at all times ဆိုတဲ့အသုံးလေးဖြစ်ပါတယ် at all times ဆိုတဲ့ဒီ idiom စကားစုလေးရဲ့အဓိပ္ပာယ်ကတော့အမြဲတမ်းသို့မဟုတ်အချိန်မရွေးအဲ့လိုအဓိပ္ပာယ်ရရှိပါတယ်နမူနာစာကြောင်းလေးတွေကြည့်ရအောင် I'm ready to help you at all times ငါမင်းကိုအချိန်မရွေးကူညီဖို့အသင့်ပါပဲ at all times အချိန်မရွေးနောက်စာကြောင်းတစ်ခုကိုကြည့်မယ် Our body is changing at all times Our body is changing ငါတို့ရဲ့ခန္ဓာကိုယ်ကြီးကားတဲ့ပြောင်းလဲနေတယ်ဘယ်ချိန်မှာလဲ at all times အမြဲတမ်းဒီတော့ဒီစာကြောင်းလေးတွေမှာ at all times ဆိုတဲ့ idiom အသုံးလေးကိုထည့်ပြီးတော့သုံးထားတာဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့အမြဲတမ်းသို့မဟုတ်အချိန်မရွေးအဲ့လိုအဓိပ္ပာယ်ရရှိပါတယ်နောက် idiom လေးကတော့ at times ဆိုတဲ့အသုံးလေးဖြစ်ပါတယ် at times ဆိုတဲ့ဒီ idiom စကားစုလေးရဲ့အဓိပ္ပာယ်ကတော့တစ်ခါတရံသို့မဟုတ်တစ်ခါတလေအဲ့လိုအဓိပ္ပာယ်ရရှိပါတယ်နမူနာစာကြောင်းလေးကြည့်ကြရအောင် I'm feeble at times I'm feeble ငါပြင်းနေဘယ်ချိန်ပြင်းတာလဲ at times တစ်ခါတလေပြင်းတာပါအမြဲတမ်းပြင်းတာမဟုတ်ဘူး I'm feeble at times တစ်ခါတလေငါပြင်းနေ at times တစ်ခါတလေသို့မဟုတ်တစ်ခါတရံအဲ့တော့ at times ဆိုတဲ့ idiom လေးမသုံးချင်ရိုးရိုးဆိုရင် sometimes ဆိုတဲ့စကားလုံးလေးကိုသုံးလို့ရပါတယ် She tends to sad at times She tends to sad ဆိုတာကတော့သူမကစိတ်ကောက်တတ်တယ်လို့ပြောတာပါဘယ်အချိန်မှာစိတ်ကောက်တတ်တာလဲ at times တစ်ခါတရံတစ်ခါတလေအမြဲတမ်းတော့စိတ်ကောက်တာမဟုတ်ပါဘူးတစ်ခါတလေမှာသူမကစိတ်ကောက်တတ်တယ် at times တစ်ခါတလေနောက်အသုံးကတော့ behind time ဆိုတဲ့အသုံးလေးဖြစ်ပါတယ် behind time ဆိုတဲ့ဒီ idiom အသုံးလေးရဲ့အဓိပ္ပာယ်ကတော့ခေတ်နောက်ကျနေပြီလို့ပြောတာဖြစ်ပါတယ်တယောက်ယောက်မင်းကတော့ခေတ်နောက်ကျနေပါပြီကွာဆိုရင် behind time ဆိုတဲ့ဒီ idiom phrase လေးကိုသုံးကြည့်လို့ရပါတယ်နမူနာစာကြောင်းလေးကြည့်ပါ You are behind time မင်းကခေတ်နောက်ကျလိုက်တာဒီမှာ behind timeခေတ်နောက်ကျတာကို behind time လို့သုံးထားပါတယ်အဲ့တော့ behind time လို့မသုံးချင် you are living in the past လို့လည်းပဲသုံးလို့ရပါတယ်အဓိပ္ပာယ်ကတော့မင်းကခေတ်နောက်ကျတယ်လို့ပြောလိုက်တာပါနောက်အသုံးကတော့ idiom အသုံးပါပဲ for the time being ဆိုတဲ့အတွဲသုံးလေးဖြစ်ပါတယ်ဒီအတွဲသုံး idiom လေးကတော့အဓိပ္ပာယ်အဖြစ်တော့ယခုလောလောဆယ်မှာဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်I am not free for the time being I'm not free ငါမအားဘူးတဲ့ for the time being ယခုလောလောဆယ်မှာငါမအားဘူး I am not free for the time being ဒီစာကြောင့်မှာ for the time being ဆိုတဲ့ idiom အတွဲသုံးလေးကိုထည့်ပြီးတော့သုံးထားတာဖြစ်ပါတယ် for the time being ရဲ့အဓိပ္ပာယ်ကတော့ယခုလောလောဆယ်အခါမှာယခုလောလောဆယ်မှာအဲ့လိုအဓိပ္ပာယ်ရရှိပါတယ်အဲ့တော့ for the time being လို့ idiom လေးကိုမသုံးချင်အဲ့နေရာမှာ at the moment လို့လည်းပဲထည့်ပြီးတော့သုံးလို့ရပါတယ်နောက် idiom အသုံးလေးကတော့ from time to time ဆိုတဲ့ idiom အတွဲသုံးလေးဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့မကြာခဏသို့မဟုတ်မကြာအဲ့လိုအဓိပ္ပာယ်ရရှိပါတယ်နမူနာစာကြောင်းလေးနဲ့မှတ်သားကြည့်ကြရအောင် She used to visit me from time to time အဲ့တော့ she used to visit me သူမကတဲ့ငါစီကိုအလယ်လာလေးရှိတယ်ဘယ်ခါလဲ from time to time မကြာခဏသူမကကျွန်တော်စီကိုအလယ်လာလေးရှိတယ်she used to visit me from time to timeဒီမှာတော့ from time to time ဆိုတဲ့ idiom အတွဲသုံးလေးကိုဒီစာကြောင်းမှာထည့်ပြီးတော့သုံးထားတာဖြစ်ပါတယ်
from time to time ရဲ့အဓိပ္ပာယ်ကတော့မကြာခဏမကြာအဲ့လိုအဓိပ္ပာယ်ရရှိပါတယ် Now idiom အတွေ့အသုံးလေးကတော့ in no time ဆိုတဲ့ idiom အတွေ့အသုံးလေးဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့ချက်ချင်းလို့အဓိပ္ပာယ်ရရှိပါတယ်နမူနာစာကြောင်းလေးနဲ့လေ့လာမှတ်သားကြည့်ကြရအောင် He wants to be rich in no time သူကတဲ့ He wants to be rich သူကချမ်းသာခြင်းတဲ့ in no time ချက်ချင်းကြီးကိုချမ်းသာခြင်းတဲ့ in no time ချက်ချင်းနောက်တစ်ကြောင်းကြည့်ပါ come back to me in no time ငါစီကိုချက်ချင်းပြန်လာခဲ့ပါ in no time ချက်ချင်းအဲ့တော့ in no time ဆိုတဲ့အသုံးလေးကတော့ idiom အသုံးလေးဖြစ်ပါတယ်အဲ့ဒီနေရာမှာရိုးရိုးစကားလုံးတွေထည့်ခြင်းရင်တော့ at once ဆိုတဲ့စကားလုံးလေးကိုထည့်လို့ရတယ်လို့ immediately လို့လည်းထည့်လို့ရပါတယ် right now ဆိုတဲ့အသုံးလေးလည်းပဲထည့်ပြီးတော့သုံးလို့ရပါတယ် at once immediately right now in no time အဓိပ္ပာယ်တွေကအတူတူပါပဲမြန်မာလိုကတော့ချက်ချင်းလို့အဓိပ္ပာယ်ရရှိပါတယ် now အသုံးလေးကတော့ on time နဲ့ in time ဆိုတဲ့ idiom အသုံးလေးတွေဖြစ်ပါတယ်အသုံးများပါတယ်on time ရဲ့အဓိပ္ပာယ်ကတော့ right time လို့အင်္ဂလိပ်လိုပေးပါတယ်မြန်မာလိုဆိုရင်တော့အချိန်ခိုက်အချိန်အတိအကျကို on time လို့ခေါ်ပါတယ် in time ဆိုတာကတော့အချိန်မီသတ်မှတ်ထားတဲ့အချိန်အတွင်းမှာရောက်လာရင်in time လို့ခေါ်ပါတယ်အချိန်အတိအကျရောက်လာတဲ့ဆိုရင်တော့ on time လို့သုံးရပါတယ်နမူနာစာကြောင်းလေးနဲ့မှတ်သားကြည့်ကြရအောင် He arrived here on time နောက်တစ်ကြောင်းက He arrived here in time ဒီစာကြောင်းမှာပထမစာကြောင်းရဲ့အဓိပ္ပာယ်ကတော့သူဒီကိုအချိန်ကိုက်ရောက်လာတယ်ဒုတိယစာကြောင်းရဲ့အဓိပ္ပာယ်ကတော့သူဒီကိုအချိန်မီရောက်လာတယ်အဓိပ္ပာယ်တွေမတူပါဘူးပထမစာကြောင်းမှာ on time ကိုသုံးထားပါတယ်အချိန်ကိုက်ဥပမာဆိုကြပါစို့3နာရီမှရောက်အောင်မယ်ဆိုရင်သူက3နာရီတိတိမှရောက်လာတာဒါဆိုရင် on time ဖြစ်ပါတယ်3နာရီတိတိမှ3နာရီမှရောက်ရမှာဟုတ်3နာရီမဟုတ်ဘူး3နာရီမထိုးခင်2နာရီ45မိနစ်သို့မဟုတ်2နာရီခွဲလောက်ရောက်လာတဲ့ဆိုရင်တော့ဒါက in time လို့ခေါ်ပါတယ်ဒီနေ့ဆရာတို့ time ဆိုတဲ့စကားလုံးလေးရဲ့သူနဲ့ဆက်ဆက်ပတ်သက်နေတဲ့အတွဲအသုံးလေးတွေ idiom အသုံးလေးတွေကိုနမူနာဝကြလေးတွေနဲ့လေ့လာမှတ်သားလိုက်ကြရတာဖြစ်ပါတယ်ဒီအသုံးလေးတွေဒီနမူနာဝကြလေးတွေဟာအင်္ဂလိပ်စာလေ့လာနေသူတွေအတွက်တရောင်းတနေရာကနေအထောက်အကူပြုလိမ့်မယ်လို့မျှော်လင့်မိပါတယ်အထောက်အကူလည်းဖြစ်ပါစေခင်ဗျာ